Yuria Kalava, Yuria Kalava, Yuria Salakana, you Kapia Balaja, okay, Yuria Jaco, Yuria Sanabe, Yuria Tamia, Yuria Tamela, Asashi, Yuria Sanakana, you Kapia Balaja, a full body of medical, the green Madita, the later one, why don't you pay my Lubiga?
ခွေးစီတောင်းမဟုတ်နဲ့ပြောနေသူကဒီပေါ့ကခွေးစီဒီမှာမေးစီအထက်နေတာလေဒီလိုလေးပြောတာဟုတ်တယ်တယ်ညာဂျင်းနဲ့ချစ်တာကိုပြောမှာပြောဂျင်းနဲ့ချစ်တာကလေမေးမနာတဲ့တပည့်နဲ့ဆရာတဘောမှာတချင်းတဘောမှာတချင်းဟီရိုတက်ပါရဒီကနေ့ကလာကောမလေးအဲ့ဒါအတန်ဝင်တာအတန်ဝင်နေရအဲ့တော့ပွဲကူကြီးကျန်းတော့အတန်ဝင်တာဟုတ်တယ်အတန်ဝင်ပြောင်းတဲ့စီအကိုကြီးပေးမယ်အတန်ဝင်ပြောင်းတဲ့စီအကိုကဆေးပေးမယ်ဟာဒီနေ့တော့ပထမဦးစားပေါ့နော်အရင်တော့မရသေးရှင်အဲ့တော့အဲ့ဒီတော့ပွဲကူကြီးလည်းဆိုတော့အတန်ကတော့နည်းနည်းနားနေတာဒါပေမဲ့ရေးတော့ကစူးစမ်းပါပါဒီကလည်းသိမကောင်းချင်ဘူးနော်မင်းမကောင်းဘူးအသားပိုင်းခွဲပါအဲ့တော့အခုမှလည်းဆေးရှိတာလားဆေးရှိတယ်အဲ့တော့အတန်ဝင်သလားချောင်းဆိုးသလားကျွန်တော်ကိုအကုန်လုံးဆေးဆက်ခဲ့တယ်တကယ်ရှိတာလားကျွန်တော်ဆေးဘိန်းတော်ဆရာပေါ့ MBBS ပေါ့ပြောမှဆိုတော့ညမဗုဒ္ဓဘာသာဘိန်းတော်ဆရာ MBBS တော့အဲ့တော့ဘိန်းတော်ဆရာဒူးနာနေတယ်လားပြိတ္တဒူးနာနေကျွန်တော်ဘူးညာကိုတွေ့ပြီးလိမ့်ပြောဘူးညာကိုတွေ့နေရတယ်ချောင်းဆိုးနေသလားဟုတ်ချောင်းဆိုးနေရင်ပြောင်းရိုးကိုပြချအနုဖနရေစိမ့်တော့ပြောက်တယ်ဟုတ်တာကြီးပြောကုန်ပြီအရှူကြနေသလားအရှူကြနေကအနုဖနကိုရေစိမ့်တော့ပြောက်တယ်ဒီမလေးကအတန်ဝဲနေတာအတန်ဝဲနေတာဆိုတော့ तू ကအနုဖနလည်းမရဘူးညာလည်းမရပြောင်းရိုးလည်းမရဟောရှောက်ပြီးတစ်လုံးရှာရှောက်ပြီးတစ်လုံးရှာရှောက်ပြီးတစ်လုံးရှာပြီးရှောက်ပြီးရတော့ကြီးကိုမိရဲနေတဲ့ရှာမိကဲရဲထဲမှာပြစ်ပြီးထက်မိဖို့လည်းထက်ဖုတ်ချလိုက်ဟုတ်ပြီနည်းနည်း9မိနစ်10မိနစ်လောက်နေဆဲအဲ့ရှောက်ပြီးဖုတ်ထားတဲ့အတီကိုထက်ချမ်းအရင်ညစ်အဲ့ဒီရှောက်ပြီးဖုတ်ပြီးသားအရင်ညစ်ရှောက်ဖို့ရင်တော့ပြောက်တယ်ဟမ်ဆရာရှောက်ဖို့ရတော့မှကျွန်တော်တို့ဖေးမင်းအတားမဝင်နဲ့မရှောက်ပြီးတဲ့အဲ့တော့ကြီးရပရမောင်းရှိလက်မှာကြည်ရလေးကရွာတော့မျက်လုံးကြီးပြူပြီးပြောကြမလို့ပါဘူးမောင်နှမကြီးကဘာဖြစ်နေလဲမျက်လုံးပြူတဲ့နင်းဘောခေါ်တယ်ဟိုကကောင်ရပ်ဘူးတယ်အဲ့ဒါမပြောစမ်းပါနဲ့ဘာဖြစ်နေလဲဟုတ်တယ်ဟာဒါပဲအဲ့တော့လားပရမောင်းမင်းသမီးကိုသွားခေါ်တယ်မပြောနဲ့ဟုတ်ကဲ့သူမင်းသမီးသွားခေါ်တယ်ပြောတော့ငါတို့တောက်ကမကြိုက်ဘူးကွာလူကတောက်ဆိုပြီးတော့ကိုဘိုးတောက်လို့ကောင်မင်းဟာလေတော့အဲ့တော့လားသူများကတော့ခေါ်ရင်မပြောပါနဲ့ကိုနှာခေါင်းမပွားအောင်နေပါဒါရည်တူသားမေရှင်အပြောင်းပြောင်းနှစ်ကြောရတဲ့အပြောင်းလေးဆိုအလုံးလေးနဲ့တွေ့ကြမယ်နော်ရတော့ရဲ့ဆက်လေးမှာရေးထုတ်ရပထမဆုံးရှင်လန်းကိုကြိုးစားပြီးတော့ပြရစီတခေါ်ပါဒုက္ခဒါမေးနော်ဗမာလေးကဒါပဲရှိတယ်မနေ့ကတောင်းလို့ပါရွာမြောက်စုတယ်လူဆောက်ဖို့ဟိုကဆောက်ဖို့တာအားစကားပေါ်လာပြောနေအခုလုံးပြောပါဦးနေအောင်ကြည့်ကောင်းဝါရှာတာကြည့်ကောင်းအဲ့မူရလေးကိုကြိုက်တာအမတ်ရောက်ပါအဲ့ရောဟမ်တို့ကကြည့်လို့ကြက်နေကြတာခင်ဗျားတို့ဘာကြည့်လို့လဲအဲ့ခုနကအဲ့နဲ့မူရဒါလည်းအဲ့လေဘာဖြစ်လာတော့ဒါရှိရမင်းသမီးမင်းတို့စိတ်ကဒါမြောင်းပါနေတာကိုမင်းအဲ့ဒါတော့ကြောက်နာပါဒီမှာရေးထားမှာရှိတာဘယ်တော့အောင်လဲအခုရမကြောက်ဘူးလားဝဲရပြင်မဲ့ပြီးတော့ဘာမှမကြောက်နားနေတဲ့လီထွက်နေတယ်အဲ့ကမျက်နားမကြောက်တော့မျက်စိရောက်နေတယ်မင်းတို့ကကြလို့ပါဆိုသူကြောက်နေရအော်လေမင်းဟဲ့မင်းသမီးအော်လေအော်မမသိငသိတော့အော်မမသိသူတို့ကြောက်အော်လိုက်လေမင်းကလေးဆိုတာအတန်ချိုးတာဖြစ်ရဟဲ့ကွာအတန်ကြရတာကိုမင်းတော့အော်နှလုံးနာနေလို့နေချင်းကခမဲသားလုံးပြောနေတဲ့မိမကြီးအတန်တိုင်းပဲဟုတ်တယ်ဘာမဟုတ်လေတော့ပြောပါအမလေးငါတင်ပြကြရှိတယ်မင်းတို့နဲ့အင်းညာဂျက်ကြီးပွဲပြင်တင်ပြအောင်ပါလေပြောလို့တော့မပြောမယ်တော့မလားဟုတ်တကြောက်လို့ဟိုအော်နေရငါတော့ဘာမှမပြောတိတ်မပြောချင်ဘူးနော်စိုးလို့ရှန်ခတ်တော့တာရှန်တဲ့ကနေအသားနေကြောက်အောင်မရတယ်အဲ့တော့ကိုဆိုင်သူကရေထုံးကရိုးအောင်သူကမကြောက်ဘူးထားပါရိုးအောင်မကြောက်ဘူးကြောက်အောင်မလားချားလို့ခိုင်းနေတာအေးမင်းကလည်းရုပ်နေရင်းနဲ့ယူရုပ်နေငါတို့ကအဲ့တော့ရေထုံးကကျုပ်သားပန်းသားကကျန်တာကိုတို့ကမတိမိကြဘူးတက်တက်ချင်းပုံနေရတယ်အဲ့တော့သူကြောက်အောင်ပဲသူတီးကြအောင်ပဲ
အားနဲ့မနဲ့အောင်ပါဘောနော်ရက်ကကြရှာကြရနော် ဟုတ် ဟိုင်း အဲ့ဒါတော့ပြောတယ်နေအဲ့စကားလေးနားမကြည့်ပါနဲ့လို့ငါပြောတယ်ဟုတ်တယ် လေညော်လေးကြောက် ကောင်းပါလိုက် ဟဲ့ မလေးငသိတဲ့ကံနဲ့တော့ဘလို့ငါလာပြော နေနေငါလာလားငါသိတယ်ငါလာလားဟာ ပြီးပါရဲ့စက်ပြီးပါ မင်းသမီးကိုကြိုက်ဖို့ကို ဒီကမျက်နှာအပေါ်မှာ အဲ့တော့နောက်ကကိုင်းမြတ်သူဒီတော့အချိန်မှာအလုံးလုံးမှဖြစ်တဲ့အတွက် ဟုတ်ကဲ့ ဒီတော့အိုင်ကိုစိုက်ပေးပါရှင်ဒီတော့တန်းကမှဖြစ်တဲ့ဒီတော့အိုင်ကိုစိုက်ပေးပါဘယ်တော့မှမကြည့်ပါနဲ့အသက်ကိုလည်းဝါမရှိပါနဲ့ ဟာ ဟုတ်လားအဲ့လေဟဲ့ကမှအိုင်ကိုစိုက်ပေးပါရှင်ဒီတော့ရအလှပိုင်မှာမျောမနေပါနဲ့ အေးနေအလားမမြောင်နေဖယ်ပဲမြင်ရတယ်ဟိုကောင်တော့ မဆောက်ပါ ကြည့်ရမှာဖယ်ပဲကြည့်ရတယ် နမဆောက်ပါမှာနော် အေး မတော်နိုင်မဟုတ်ငါတို့မတော်နိုင်မနဲ့ကဥပုံနေ ဟဲ့ဥပကလိုသေးတယ် ဇိုင်းနေ နော် ကောင်မလေးကတစ်စင်းထဲနဲ့အားမရဘူးလေ ဟုတ်ကဲ့ အစင်းရမှာကြိုက်တာနဲ့တူတယ် အစင်းမြတ်မကြိုက်ရင်ကျွန်တော်သူ့ဝလုံးကြီးပေးလိုက်မယ်လေ အေးဘာနဲ့မှမဝလို့ရင်ဦးမှာ ကဲလေကောင်မလေးနောက်တစ်ခါစ လောက်ပါလောက် ကျက်စ ဟော အဘလေးဟိုဘက်ကလည်းတော့ညကိုပြန်လာတယ် အဲ့ဒီတော့တကယ်ကအိမ်လေးနိုင်ဒီလေးနိုင် ဟုတ်ပါ ဟုတ်ပါတယ်တားပါတွေကို ဒါပါဟုတ် အဲ့ဟုတ်ပါဘူးဒီတော့ကစကားကိုပြန်ရှော့မပြောချင်ဘူးစကားကိုပြန်ရှော့မပြောချင်ဘူးကိုမြတ်သူ ခင်ဗျာ ကိုစန်းသူပြောလို့စကားတော့အရင်ဘွဲတော့ကဒီလိုမဟုတ်ပါဘူးလို့ဒီဘွဲတော့မှဘာလို့ပြော့နေတာလဲဒီဘွဲတော့ကိုမြတ်သူပြော့နေရဲ့ပြော ပြောချင်လို့ပြောမဟုတ်ဒီရွာရေပေါ်လို့သူပြောတာရေချိုးရပြီးပြော အဲ့တော့ခုနလေးကိုလည်းပြောတာအဲ့မဟုတ်လေတဲ့နောက်တကယ်ပြောတာပါအဲ့တော့ရေထုံးကပြော့ရင်မကြိုက်ဘူးမမလေးမှကြိုက်တာလို့ အဲ့ကောင်အဲ့ဒါကမင်းကမာလို့တောင်းနေတာပဲ ဘလောက်မားနေတာကိုဘာဖြစ်လို့ပြောလဲပြောနေတာ ဘောရင်ဘလောက်တောင်တောင်ဒါလောက်ကတော့မမာဘူးနော် မဟုတ်ပါဘူး လေးတောင်ကြီး မဟုတ်ပါဘူးရေထုံးကအရှိမလည်းလုံများလေးဟုတ်တယ်မလားတမရေထုံးကိုအထက်စမောတာကိုမြတ်သူ တော့တယ် ရှင်းရတဲ့မှာအထက်စမောတာလား ကျင်းသေးတာပါစမောတော်မဟုတ်ဘူး အတူတူပဲရေထုံးကစံပထောင်းကိုရောက်တာ2နှစ်ပဲရှိသေးတယ်နော်ဒါပေမဲ့ကျူစာပန်းစာကမှာအချင်းတော့မသိနဲ့နောက်တစ်ခါထပ်သွားမှာနော်ကိုကြီး ကောင်မလေးကအစ်စ်တော်တော်ကိုဝင်ဆက် တော့မှာကြာကြတော့ကျူစာပြီးကောင်းမှာကျူစာကြည့်မယ်နော် တို့ရောကျိုးစားလေးကလေးပဲအဲ့မင်းသမီးတီးတော်လေးကြိုက်နေတာကာယင်းတော့တာ ဘုတ်ခက်ခက်နေနေဝက်လာတော့အမျိုးဝမ်းစကြည့်အလူမှလည်းဘာလို့စင်နေဝက်လာတော့အလူတွေကနေကိုကြည့်ပြီးသူ့မိမကြီးမှန်နေတယ် တော့ပါဦးရေထုံးကအလုံးပါကိုရှင်းလုံးလို့သူနဲ့စင်လူကိုဝစ်လာတာတကယ်ကိုချစ်လုံးလား အကြောကအလူတွေကအဲ့နေသူ့မိမကြီးမှန်နေတယ် ကစားဟာ စိတ်ပုတ်ကောင်း အဲ့ကောင်ကလည်း မနေ့က
တို့မှာကဒီကို2ယောက်ရှိတယ်ဒီကို2ယောက်ရှိတယ်အဲ့ဒါကကျုပ်ကအချီပေါ့ဟာတမဲတော်နဲ့မဲတော်တို့ကနိုင်ရမှာစားကန်းတော်မကုန်ဘူးမာတားလေတာကကြီးတဲ့သူကဟောဒီထင်းသားပေါ်အုပ်ချုပ်မင်းလို့ငယ်တဲ့သူတွေကဟောဒီတိုင်းပြည်ကြီးမှာအိမ်ရှိစာဖြစ်တဲ့တိုင်းပြည်ကြီးကိုအုပ်ချုပ်နေတဲ့ဟာတမဲတော်နဲ့မဲတော်ကဒီလိုမာတားလေတာကျုပ်ကအချီဆိုတော့ထင်းသားအုပ်ချုပ်မင်းလို့တယ်လေကျုပ်ရဲ့ကြီးတော်ကအငယ်ဆိုတော့အိမ်ရှိစာဖြစ်တဲ့ကျုပ်ရဲ့တိုင်းပြည်ကြီးကိုအုပ်ချုပ်လာလိုက်တာသမီးတော်လေးကတော့ဖားနေလာခဲ့ဒီအချိန်ဒီကာလရောက်မှာကျုပ်ရဲ့ကြီးတော်ကကျုပ်ရဲ့ထင်းသားကိုလူဒီနန်းကိုလူရုံများမသားကျုပ်ရဲ့အသက်ကိုတော့ရက်ရှာတယ်အဲ့တော့ညီတို့ရဲ့လက်ချက်နဲ့ဒီမှာကြောက်လို့ပြေးလာလိုက်တာဘာလို့လဲခြေသားမအောင်လက်မမြင်ကမ်းမမြင်တော်ကြီးညမဲတဲ့ကိုရောက်ရှိပါဘူးရှင်းစဲလေးလည်းမပြေးနိုင်တော့ကျုပ်တင်သွားတာအကြောင်းမဟုတ်ဘူးဗျဒီဘဝလေးကိုရောက်ခါသာဟောဒီလူမမဲသမီးလေးတော့အပြင်မခံနိုင်ဘူးဒါကြောင့်ဒီနားမှာအကူညီရလို့ရကြမညောပြီးတော့ကြည့်ရအောင်လေအလိုကြည်သားမဟမ်ဘယ်လောက်တော်ကြီးမြန်မဲထဲမှာတော့ဟိုးမှာတော့ရချောင်းလေးတစ်ချောင်းပါလားအဲ့ဒီမှာအကူညီရလို့ရညာသွားပြီးတော့အကူညီတောင်းကြည့်အောင်ပါမယ်ဗျာပတ်တရဲ့အဲ့တော့ဖုန်းရဲ့ဖုန်းနဲ့ပိုင်းနဲ့လင်းကြီးမတော်တယ်အနိစ္စအနိစ္စအနိကလေးတွေတိုက်လို့စနိစ္စအနိစ္စနိကလေးတွေတိုက်လို့စဒုက္ခတော်တာသိရခြင်းမောင်လိုက်တဲ့သိရခြင်းဒုက္ခတော်တာသိရခြင်းသူမောင်လိုက်တဲ့သိရခြင်းနတ်ကတော်တာသုံးမရတရားမှလည်းငါမရဒုက္ခဘုန်းကြီးတရားမှလည်းတော်တဲ့တောင်းနေဆိုတော့ကျုပ်ကြောင့်အောင်ကြီးကြောင်းဘုရားကျုပ်ကြောင့်ဝိုင်းနေဖားတော့ကိုမွေရလိုက်တယ်မွေရဖားနောက်လိုက်ကျောင်းဝိုင်းနဲ့လည်းဖားရောကျောင်းဝိုင်းနဲ့လည်းဖားရောအဲ့ဒီဖားမွေလို့ပြန်လိုက်တယ်မထူးစမ်းတာဒါကြောင့်အောင်ကြီးဒါကြောင့်အောင်ကြီးကြောင်းဒီနေ့ကတမင်တော့ကိုကြားရလိုက်ကြားရတမင်နောက်လိုက်တမင်နဲ့ကျောင်းဝိုင်းနဲ့ရောက်ရောကျောင်းဝိုင်းနဲ့လည်းတမင်ရောက်အဲ့ဒီတမင်ကကြားကိုပြန်လိုက်တယ်အမေကြည်တာထူးစမ်းတာဗျာဒါကြောင့်အောင်ကြီးဒါကြောင့်အောင်ကြီးကြောင်းဒီနေ့ကနမနောက်ကိုနသိုးလေးဝိုင်းတယ်နသိုးလေးဝိုင်းနေနမနောက်လိုက်နမလည်းကျောင်းဝိုင်းနဲ့ရောက်ရောကျောင်းဝိုင်းနဲ့လည်းနမရောက်ကျုပ်လည်းရောက်လိုက်တော့ဘုန်းကြီးကရုပ်ရည်ကြီးတွေကတီးပြီးသားဒါကြောင့်တောထုတ်တာရှိတယ်ဒီနေ့တော့လူသားတွေကြားတယ်ဘယ်မျိုးဘယ်ဘက်ကိုဘယ်တတ်တယ်ဆိုတော့နောက်မျိုးကကြည့်လိုက်အောင်မယ်အလီအလိုငါမေ့ကြည့်ပြီးအလိုကနေအလီပြအလိုတော့အလိုနေ့လေးမြစ်လို့ကွာအလိုအမောင်လူသားအလိုအမေသားရဲ့နေခွေးသားနေဝတ်သားနေပြစ်သားနေကြောင်သားနေပြစ်သားနေကျွတ်သားအရင်ကဘုန်းကြီးကြောင်လည်းမလာပါဖုံးဖေးဖုံးဖေးဘာဖုတ်ဖို့လဲအမေနာတူးနေတာမလာပါဖုံးတော့ပါမလာပါဖေအတင်ပါပြစ်လာမဟုတ်လားဘာဖြစ်လာတာတော့ဘာဖြစ်လာလဲမလာပါဖေမလာပါဖေဖေရပြီရိုးဒီတိုင်းကြီးကိုကြုံနေတော့နေတဲ့ပြည့်ချင်မယ်တော့ပါဖေပြည့်ချင်မယ်တော့ပါဖေဒီတော့ဆိုဘုန်းကြီးကဆောက်ဆဲမဟုတ်တယ်ဒါကြောင့်ရွာတွေကအနေခံလာရှိတယ်သောက်ပြေကမလုံးနဲ့ကွာတနာအောင်ပြောမလာပါဖေဘာဖြစ်လာပြောတရားပြီတော့ဒီတိုင်းကြီးအုပ်ချုပ်မင်းတို့နေတဲ့ပြည့်ရှင်မင်းပါဗျာတပည့်တော်ရဲ့ကြီးတော်ကထီးနှန်းကိုလွတ်တယ်ဗျာဘယ်လိုထီးနှန်းကိုလွတ်ရုံနဲ့ကအသက်ကတော့ရရှာတယ်ဗျာဘယ်လိုဘုန်းကြီးစောက်ခွင့်မပြောင်းနေနော်တောင်းချောနဲ့ဘယ်နဲ့ဘုန်းကြီးတို့မှာဒုက္ခဒီပါလေအထုတ်ချင်မဟုတ်အဲ့တော့ထီးနှန်းကိုလွတ်ရုံမှာမကတပည့်တော်ရဲ့အသက်ကိုတော့ရရှာတယ်ဗျာတပည့်တော်ပြီးတော့တာဆောင်းမဟုတ်ဘူးဗျာလူဘဝလေးကိုရောက်ခါတော့ဟောဒီလူမမဲသမီးလေးဘုရားသမီးတော်ရဲ့သမီးလေးတော့အသိမခံနိုင်ဘူးဗျာဒါကြောင့်အရှင်မရစီမှာဘုရားသမီးတော်ရဲ့သမီးတော်လေးအခက်မရသေးဗျာဘာအဲ့ဒါသုံးတော်ကိုမတင်ရသေးကြောင်းကတတ်နေနေနဲ့ငါကိုဘာမှဘာလဲမင်းသမီးငါအမေဘာဒီမှာဒီကလေးလေရဆွဲနေမှာပေါ့နော်ခါတော့လေမေးပြဆွဲအကောင်လေးမင်းသမီးကပြတ်သွားပါခကြီးသားလာလို့ပြောတာကဲထားကြတာသမီးမိကလေးဒီသမီးမိကလေးကိုမွေးထားတာအကြောင်းကိုကြည့်တယ်ပဝန်းကျင်ပြောမယ်ဘုန်းကြီးဖြစ်ပြီးတော့မာတုကမှာမွေးတာလေလို့လာမှာအဲ့တော့ကြောက်ရဲ့အရှင်ဘက်မှာနိုင်ရရှိတယ်နိုင်ရရှိအဲ့ဒီနိုင်ရကလေကားတွေ10နှစ်ကချာတက်10နှစ်သမီးဖြစ်တယ်10နှစ်သမီးဖြစ်တယ်လေကားတွေအဖြစ်20ကချာအသက်20သမီး
ဖြစ်တယ် အသက်20ပြည့်သမီးဖြစ် လေကားတွေအဖြစ်30ကချအသက်30သမီးဖြစ်တယ် 30နှစ် အဲ့ဒီတော့လေကားတွေအဖြစ်20ကချလိုက်တယ်အသက်20သမီးယတိထွန်းဖြစ်ရောလဟော လေဟဲ 你的妈耶，亲爱的，为了你的妈耶，亲爱的，为了အဲ့ဒါကိုကျတော့မရှိ ဟုတ် နောက်တစ်ခါရေထုတ်ကျတော့ကြပါစီကျတော့ကြည့် ကဲနားဗျာကဲရင်းအလူမိုင်းလာ